အင်ဆာယောဂနောက်ဆုံးအဆင့်ကိုခံစားနေရတဲ့အမေကိုစေကူတာဖို့ငွေကြေးအခက်အခဲဖြစ်နေတဲ့အကြောင်းကိုဝမ်းနည်းစွာနဲ့ရှင်းပြလာခဲ့တယ်။ဩကမင်းမောင်ဆယ်လီပေါ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။ပရိသတ်ကြီးတယောက်ဆောင်ဩကမင်းမောင်ကတော့အမှုပညာလုံးတင်နဲ့ဝေးကွာနေပြီးတော့နိုင်ငံခြားမှာပဲချီးအားရသူနဲ့အခြေချနေရလည်းဖြစ်ပါလေ။ဒီနေ့မှာတော့ဩကမင်းမောင်ကအင်ဆာယောဂခံစားနေရတဲ့အမေကိုစေကူတာဖို့ငွေကြေးအခက်အခဲဖြစ်နေတဲ့အကြောင်းဝမ်းနည်းစွာနဲ့ရှင်းပြလာခဲ့ရလည်းဖြစ်ပါလေ။ဩကမင်းမောင်ကအမေကရင်သားကင်းစာအဆင့်လေးကိုရောက်တော့မှမလို့အသက်ရှင်ဖို့မရရအောင်လို့စေကူနေရပါတယ်။အဖေကင်းစားဖြစ်တော့ကလည်းဘန်းမအိမ်ပေါင်ခဲ့ရလို့အကျွေးသိန်းတန်းကျော်ပြန်ဆက်ဖို့ရှိနေပါသေးရဲ့လို့လည်းပြောပြလာခဲ့ပါတယ်။ဟုတ်ကဲ့ပါဆယ်လီပေါ့ပရိသတ်ကြီးတို့ပြန်လည်းမျှဝေပေးလိုက်ရပါတယ်။ဟုတ်ကဲ့ပါအမှုပညာတရင်လေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြည့်ရင်တော့ဆယ်လီပေါ့ channel ကို subscribe လေးနဲ့ကဘောမမေ့နဲ့နော်။